ိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြဝတီခရိုင်မြဝတီမြို့ရဲ့တောင်ဘက်9မိုင်ထိုင်းနိုင်ငံနယ်စပ်စီမင်းနဲ့သုံးမိုင်အကွာမှာတည်ဆောက်ထားတဲ့တချိန်ကနေမြေအေးချမ်းမှုမရှိခဲ့တဲ့နေရာလူသူအရောက်နေတဲ့နေရာတစ်တောမြေဖြစ်ခဲ့တဲ့နေရာလေးမှာအကောင့်ထည့်ဖော်ထားတဲ့မြို့သစ်စီမံကိန်းတစ်ခုရှိနေပါတယ်2012မှာကျွန်တော် KNU နဲ့ဒါကျွန်တော်တို့အစိုးရနဲ့ကျွန်တော်တို့အပြစ်ခတ်ရက်စဲစာချုပ်ချုပ်တယ်။အဲဒီနောက်ပိုင်းမှာကျွန်တော်တို့ကဒါဟိုဘယ်လိုပြောမလဲဒါပြစ်ခတ်တိုက်ခတ်မှုတွေရက်စဲပြီးတဲ့နောက်မှာကျွန်တော်တို့မှလည်းဟိုပေါ့ပြန်လည်ခြေချနေထိုင်ဖို့ကိစ္စတွေကျွန်တော်တို့မှရှိတာပေါ့နော်။ထူးထူးကျွန်တော်တို့တပ်ဖွဲ့မိသားစုတွေရှိတယ်။ဒါကျွန်တော်တို့ဒီဒါဘလူးဒေတာပေါ့နော်။ဒါဘလူးဒေတာဆိုကျွန်တော်တို့မှတစ်ချိန်တုန်းကဘလူးတိုက်ပွဲမှလဲစစ်ဘေးရှောင်းနေလဲအများကြီးရှိတာပေါ့နော်အဲ့ဒါတို့အဓိကအဖတ်မှကျွန်တော်တို့ဒီရွယ်ချက်နဲ့ဒီမြို့ကိုတည်ဖို့ဆိုပြီးတော့ကျွန်တော်တို့အစိုးရနဲ့ညှိနှိုင်းပြီးတော့ဒီနေရာမှာကျွန်တော်တို့ရွေးချယ်လိုက်တာပေါ့ဟုတ်ကဲ့ဒီမြို့သစ်မှာကရင်တိုင်းသားတွေအပါအဝင်ဗမာမွန်ပအုပ်လီစုနဲ့ရှမ်းအစရှိတဲ့တိုင်းသားတွေစုပေါင်းနေထိုင်ကြပါတယ်ဒီမြို့သစ်လေးဟာဆိုရင်အစိုးရနဲ့ကရင်မျိုးသားအစည်းအရုံး KNU ရဲ့ပြည်ထောင်စုအဆင့်ဒီနဲ့အစင်အပြစ်ခတ်ရစဲရေးသဘောတူစာချုပ်လက်မှတ်ရေးထိုးပြီးတဲ့နောက်မှာရရှိလာတဲ့အသီးပွင့်လို့ပြောပါတယ်။ဒါငင်းချင်းရင်လုပ်ငန်းစဉ်ရဲ့ဟိုအောက်ကပဲကျွန်တော်တို့တွားနေတဲ့သဘောဖြစ်တယ်။ဒါပါသောဆိုတာကျွန်တော်တို့ဒီ2014မှာမြန်မာရွေးချယ်မှုတွေလုပ်တယ်15မှာကျွန်တော်တို့ဒီဆောက်မှုတွေလုပ်တာပေါ့နော်။ဆိုတော့ဒါကျွန်တော်တို့ဒီငင်းချင်းလုပ်ငန်းစဉ်ဒီကျွန်တော်တို့ KNU အပိုင်းမှာတော့ဒီနေရာကကျွန်တော်တို့ပထမဦးဆုံးစတဲ့ကျွန်တော်တို့ရဲ့ဒါပြည်နယ်နေရာချထားရေးနေရာတစ်ခုဖြစ်တာပေါ့။လေကြီးကော်မြူတက်မှာရှိတဲ့နေအိမ်တွေကိုအစိုးရနဲ့ဂျပန်နိုင်ငံကနီပွန်ဖောင်ဒေးရှင်းတို့ရဲ့ထောက်ပံ့မှုတွေနဲ့ဆောက်လုပ်ထားတာဖြစ်တယ်လို့ဆိုပါတယ်။ပြောင်းရွှေ့လာကြသူတွေကတော့ထိုင်းနိုင်ငံဖုတ်ဖရာမြို့နဲ့မဲဆောက်မြို့တွင်းမှာရှိတဲ့ရွှေပြောင်းအလုပ်သမားမိသားစုတွေ၊အုံဖြန်၊နိုဘို၊မဲလာအစရှိတဲ့ refugees ခန်းကဒုက္ခသည်တွေ၊ဖလူးဒေသအတွင်းမှာရှိတဲ့ IDP တွေနဲ့ကရင်တော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေကတရင်တပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေနေထိုင်ကြပါတယ်။အိမ်နောက်စု986စုရှိပြီးတော့လူဦးရေကတော့စုစုပေါင်း3000ကျော်နေထိုင်တာဖြစ်ပါတယ်။တာဝန်ရှိသူတွေအနေနဲ့ပြောင်းရွှေ့နေထိုင်လာသူတွေအတွက်အခြေခံလိုအပ်ချက်တွေဖြစ်တဲ့ရေ၊မီး၊ပညာရေး၊ကျန်းမာရေးအတွက်ဝန်ဆောင်မှုတွေပေးထားတဲ့ဆိုပေမဲ့လည်းမြို့သစ်ဖြစ်နေသေးတဲ့အတွက်အခြေခံလိုအပ်ချက်တွေကတော့ရှိနေသေးပဲဖြစ်ပါတယ်။အခြေခံလိုအပ်ချက်လို့ဆိုရမှာလဲရေရှည်လိုအပ်ချက်တစ်ခုဖြစ်တဲ့မိသားစုစားဝတ်နေရေးအတွက်အသက်မူဝမ်းကြောင်းလုပ်ငန်းနဲ့အလုပ်ကိုင်အခွင့်အလမ်းနယ်ပါခြင်းတို့ဟာအဓိကလိုအပ်ချက်ဖြစ်တယ်လို့ဒီမျိုးသစ်မှာပြောင်းရွှေ့နေထိုင်လာသူတွေကပြောပြကြပါတယ်ခုပြန်လာကြတော့လည်းနည်းနည်းပါးပါးတော့အဆင်သိပ်မပြေပေါ့အနောက်ဆိုအဆင်ပြေမလားပြောမသားလေခုတော့ကိုနေတော့ဖဲတွေကောက်တယ်အလုပ်ရှိအလုပ်ပွားတယ်ဒါမျိုးนี่นิสาสิเลยเปียงนี่ซ้ายเนี่ยเฉยๆเปียงไซดตัวได้เนี่ยอะคนล้อเสร็จแล้วแพ้กอกบ่แพ้เฉยๆแพ้กอกเลยว่ะมาเปียงชิเปียงเปียงได้สิเดะเนี่ยเป้ไซดเป้ดิดิเปียงเปียงจ้ามาเป้ดิเปียงไซดไปเลยนี่สิเนี่ยเลยอะเฉยๆอลงจ้าลงสิตัวลงสิละมาเว้ยบ่เนี่ยเดี๋ยวพอโมดิมียัวเลยโมตะเปียงๆเปียงละมาสิอลงนี่จ้าละมั้ยบ่เลยสินซ่าราดาเนาะดิบ่အလုပ်လုပ်မရှိသူခက်ခဲမယ်ဒီလိုမျိုးနည်းနည်းပါအနောက်သာအတွက်အကြောင်းနေထားမယ်ဆိုရတဲ့အဲ့ဒီမှာနည်းနည်းလောက်ခက်ခဲမယ်လေအဲ့ဒီအလုပ်လုပ်မရှိတဲ့အကြောင်းသာအကြောင်းနေရအောင်မလဲဒီမှာအကြောင်းပြန်ထားအောင်မလဲအဲ့ဒီအခက်ခဲနည်းနည်းအဲ့ဒီအကြောင်းအတွက်အခက်ခဲတော့နည်းနည်းရှိမယ်အကြောင်းသာအတွက်ကြောင်းရွှေ့နေထိုင်တာသူတွေကကြောင်းနေကြပဲစတဲ့စိုက်ပျိုးရေးလုပ်ငန်းတွေမှာနေစာအလုပ်ဝင်လုပ်ကြပါတယ်သူတို့အနေနဲ့နေရာမြေအကျယ်ကြီးမရှိတဲ့အတွက်ရှိရမြေအနေချင်းလေးအတွင်းမှာပဲတပိုင်းတနိုင်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကိုလုပ်ကင်ချင်းဈေးရောင်းချင်းဆက်ပြင်းစောက်လုပ်ရေးလုပ်ငန်းတွေမှာဝင်ရောက်လုပ်ကင်ပြီးတော့မိသားစုရဲ့စားဝတ်နေရေးကိုဖြည့်ရှင်းနေရတယ်လို့ပြောပြကြပါတယ်တချို့တွေကတော့ထိုင်းနိုင်ငံမဲဆောက်မြို့နဲ့ဘန်ကောက်မြို့တွေကိုသွားပြီးတော့အလုပ်လုပ်ကင်သူတွေလည်းရှိနေတယ်လို့ဆိုပါတယ်လေးကီကောင်မျိုးတဲ့ဟာအစိုးရရဲ့အုပ်ချုပ်မှုရန်နေရာထဲမှာမဟုတ်ပဲကရင်မျိုးသားအစည်းအရုံး KNU ရဲ့အုပ်ချုပ်မှုရန်နေရာအောက်မှာတည်ရှိနေတဲ့အတွက်အုပ်ချုပ်ရေးပိုင်းနဲ့ကျန်းမာရေးပိုင်းကို KNU ကအဓိကတာဝန်ယူပြီးတော့လှုပ်ဆောင်ပေးနေတယ်လို့ဆိုပါတယ်။ဟိုအစားကဒီလိုမျိုးကျန်းမာရေးဝန်ဆောင်မှုရဖို့ကမလွယ်ရဘူးလေ။ဘာဖြစ်ဆိုရင်ဒီဒေတာကိုပြန်ပြောင်းတဲ့လူကအများကြီးဒီ IDP IDP ကများတယ်လေ။အဲ့လိုမျိုးသူကဒီစစ်ပြေဘဝနဲ့ပဲနေရတယ်။အခုမှသူကဟိုနည်းနည်းလေးပြန်ပြီးတော့တဲ့တော့တဲ့တာရှိလာတယ်ပြီးအခုဆိုရင်လည်းတို့အဆင်ပြေတယ်ဗောနော်တို့အခုဆိုရင်အခမဲ့ပေးတာဗောဒီကဟိုတို့ပတ်စံပေးစရာမလိုဘူးဗောနော်ကျွန်တော်တို့
ျွန်တော်တောင်ဆောင်ပြီးပညာရေးနဲ့ပတ်သက်တဲ့အပိုင်းမှာတော့ KNU ပညာရေးဌာနနဲ့အစိုးရပညာရေးဌာနတို့ပူးပေါင်းပြီးတော့လှုပ်ဆောင်ကြတယ်လို့ပြောပြပါတယ်ပညာရေးကဏ္ဍနဲ့ပတ်သက်ရင်ကျွန်တော်တို့ကတော့ဒါအစိုးရပညာရေးဌာနနဲ့ပေါ့နော်ကျွန်တော်တို့မူလတန်းအဆင့်ချိတ်ဆက်မှုရှိတယ်နောက်ပြီးတော့ကျွန်တော်တို့အချို့အရွယ်လွန်ပြန်ရောက်လာတဲ့ပိုင်းအောင်တော့အလဲတန်းနဲ့အထက်တန်းပိုင်းအောင်တော့ကျွန်တော်တို့ရကိုအစီအစဉ်နဲ့ပေါ့နော်ဒါကျွန်တော်တို့ပေါင်းစပ်ဆောင်ရွက်ပေးထားတာတော့ရှိတယ်ပေါ့ဟုတ်ပါလေးကီကောမျိုးသစ်စတင်တည်ထောင်တဲ့အချိန်ကစပြီးအခုဆိုရင်၄နှစ်ကျော်၅နှစ်အတွင်းကိုရောက်ရှိလာပြီလို့ပြောရမှာဖြစ်ပါတယ်ဒီအချိန်ကာလတစ်ခုအတွင်းမှာမျိုးသစ်ရဲ့အင်္ဂါလက္ခဏာတွေဟာတစ်နှစ်ထက်တစ်နှစ်ပြည့်စုံလာပြီမဲ့လေပြောင်းရွှေ့နေထိုင်ကြသူတွေအနေနဲ့စားဝတ်နေရေးအခက်အခဲပြင်တခြားဆိုးရိမ်ပူပန်မှုတွေကလည်းရှိနေစေလို့ပြောပြကြပါတယ်ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာဒုက္ခသည်စခန်း6ခုရှိပြီးလူဦးရေ 9,300 ကျော်ရှိတယ်လို့တရင်ဒုက္ခသည်ကော်မတီ KRC ရဲ့စီးရင်အရသိရပါတယ်မင်းဟောင်ဆောင်မှာစခန်း1နဲ့စခန်း2မဲဆောက်မြို့နယ်ထဲမှာတော့မဲလာမဲလဦးအုံဖြန်နုဘိုမဲရမိုကန်ချနာပူရီမှာတော့ထမ်းဖြင်နဲ့စံခရပူရီမှာတော့ဘန်းတောင်ရန်ဆိုပြီးတော့ရှိတာဖြစ်ပါတယ်အဲ့ဒီတဲကနေ 4K ကော်မြူတီထဲကိုအနည်းစုသောဒုက္ခသည်တွေကပြန်လည်နေထိုင်ကြပါတယ်တချို့ဒုက္ခသည်တွေကတော့မူရင်းနေထိုင်ရာနေရာတွေကိုပြန်သွားတဲ့သူတွေလည်းရှိပါတယ်အခုလိုမျိုးဒုက္ခသည်တွေနေရပြန်သွားတဲ့အပေါ်အမြင်မျိုးမျိုးလည်းရှိနေကြပါတယ်ပြန်သွားတာဆော့တယ်လို့မြင်တဲ့သူတွေရှိနေတယ်လို့သူတို့ရဲ့သဘောဆန္ဒအရပြန်လာဖြစ်တဲ့အတွက်အဲ့ဒီအပေါ်မှာကန့်ကွက်တာတားဆီးတာမျိုးတွေမလုပ်သင့်ဘူးလို့ထောက်ပြနေသူတွေလည်းရှိနေပါတယ်အစိုးရနဲ့ KNU နဲ့တွဲပြီးတော့လေးကိကောတိဆောက်ထားတယ်။အဲ့ဒီတိဆောက်တဲ့အပေါ်မှာပြည်တွင်းမှာရှိတဲ့ပြည်တွင်းဒုက္ခတွေကိုအဲ့ဒီနေရာကိုပြန်ထားဖို့အတွက်အစီအစဉ်ပဲ။ဒါမှမဟုတ်ရင်းလက်ရှိချိန်မှာဒုက္ခတဲ့စခန်းလူတွေကအဲ့ဒီကိုပြန်ဖို့အတွက်ကသူတို့အတွက်ကတော့ငြိမ်းချမ်းရေးငြိမ်းချမ်းမှုရှိပြီဘူးလို့သူတို့မြင်လို့သူတို့မပြတာ။ဒါမှမဟုတ်တစ်ဖက်အနေနဲ့ပြောရမဆိုရင်ခုနမေးတဲ့ရခါလျှော့တာတော့ဒါဟိုမာဗျူဟာနည်းနဲ့ပြောရမယ်ဆိုရင်အဲ့လိုပုံစံမျိုးတက်ရောက်သွားတယ်။နောက်ရခါလျှော့တာတော့နောက်ဒီဟိုစားဟိုဟိုမှာပြန်ပြီးတော့နေနေဖို့အတွက်ကဒါပေမဲ့လို့ကျွန်တော်ရဲ့အမြင်ပြောရမယ်ဆိုရင်ကျွန်တော်လည်းသွားရောက်လေအဲ့ဒီနေရာမရောက်ဘူးပေါ့တခြားနေရာမှာရောက်ခဲ့ဘူးတဲ့အဲ့ဒီရောက်ခဲ့ဘူးတဲ့အပေါ်မှာတချို့စခန်းတွေမှာသွားနေတယ်အင်ရတယ်နော်တပိုးနဲ့အင်ရတယ်ဆောက်ပွေးတဲ့နေရာမှာသွားနေကြရလူတွေတချို့မှာခဏတားလေးပဲသွားပြီးတော့နေပြီးတော့အပြင်ကိုထွက်ကုန်တယ်အဲ့ဒါကိုကြည်ချင်းအဖြစ်ကတော်တော်လေးဟိုအဖြစ်ပြီးတော့စိတ်ချယုံကြည်လောက်တဲ့အခြေအနေမျိုးမရောက်နိုင်သေးဘူးသူတို့ပြန်ခဲ့လို့ရှိရင်တရားစီရဲ့မူရကတော့ပြည်တွင်တနိုင်ငံလုံးပြည်တွင်ငြိမ်းချရပြီလို့အလုံးကသတ်မှတ်ပြီးတော့သတ်မှတ်တဲ့နေ့ကဒုက္ခလေးပြန်သွားဖို့တင့်တော်တဲ့နေ့ပဲသူတို့အဲလိုသတ်မှတ်ထားတယ် KNU နဲ့အစိုးရတို့ကြား NCA လက်မှတ်ရေးထိုးပြီးတဲ့နောက်ပိုင်းဒုက္ခသည်တွေကြုံနေရတဲ့နောက်ထပ်အခြေအနေတစ်ခုကတော့ရိတ်ခါ short cut ခံရခြင်းငကူရှိနေတဲ့ထောက်ပံ့မှုတွေအကူအညီတွေကိုနိုင်ငံတကာက short cut လိုက်တာတွေပဲဖြစ်ပါတယ်။ဒီအနေထားတွေကလည်းဒုက္ခသည်တွေကိုနေရပြန်ဖို့တစ်ဖက်တစ်လမ်းကနေတွန်းအားပေးနေတယ်လို့သုံးသပ်မှုတွေရှိနေပါတယ်။တကယ်တမ်းမှာတော့ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့စောင့်ကြည့်ရမယ့်အနေထားတစ်ခုလို့ဆိုကြပါတယ်။ကျွန်တော်မြင်နေရတော့လက်မထိုးပြီးရတယ်မထိုးပြီးရတယ်ဘာမှတော့မထိုးဘူးပေါ့။ဆိုလို့ရှိရင်ဒီဒုက္ခသည်တွေပြန်ဖို့ကအစိုးရကစိတ်မဝင်စားဘူးဆိုကျွန်တော်မြင်တယ်ဆိုတော့ကျွန်တော်အခုချိန်မှာဒုက္ခအခြေအနေရပြောမှဆိုရင်ဒုက္ခသည်တွေပဲအခြေအနေဆိုတော့ပူတော့အကျက်တွေပေါ့နော်အထူးသဖြင့်ဒီနေဆက်ပြကြော်ကူညီတဲ့ကိစ္စတွေပေါ့နော်လောကဖြတ်တောက်ခံမရှိသလောက်ကိုဖြတ်သွားလိုက်တဲ့အခါမှာဒုက္ခတွေအများကြီးရောက်တော့ refugee တွေဟိုဘယ်လိုပြောမလဲသူတို့ရဲ့ lifestyle တွေနော်ကျွန်တော်သူတို့နေထိုင်တဲ့ဒေသတွေမှာဒုက္ခတွေအများကြီးရောက်ကြတယ်ပေါ့နော်ဆိုတော့ဒါကအဲ့လိုမျိုးဟိုဘယ်လိုပြောမလဲဒီအစားအသောက်တွေရိတ်ခါတွေဖြတ်တောက်ခံတဲ့ကြောင့်မလို့သူက indirectly ပေါ့နော်ဒါရိုက်ဆွေဝိုက်ပြီးတော့မှသူတို့ကိုပြည်တွင်းကိုအတင်းကျပ်ပြန်ပြီးတော့မှစေခိုင်းသလိုဖြစ်နေတယ်ပေါ့နော်အခုအတင်းကျပ်ကိုမပြောင်းချင်နဲ့ပြန်ရမယ်ဗျာစားစရာတောက်စရာမှမရှိတာကိုဆိုတော့လည်းမျိုးပုံစံမျိုးအစဉ်တက်ရောက်နေတယ်ပေါ့လက်ရှိမှာအစိုးရနဲ့ KNU တို့ကြားအပြစ်ကတ်ရဲဆဲထားပြီးတော့ငြိမ်းချမ်းရေးဆွေးနွေးနေကြတယ်ဆိုပေမဲ့ဒီအခြေအနေတွေကဒုက္ခသည်တွေအတွက်တော့ကြီးမားတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်ဒီနေ့အပြစ်ခံရဆေးပြူလုတ်ပြီးတဲ့နောက်ပိုင်းမှာ
ဒီလိုမျိုးမှာရှိတဲ့ဒုက္ခတွေကမရှိတော့ဘူးလို့တချို့ကမြင်ကြတယ်။ဒါပေမဲ့ယနေ့လက်ရှိကတော့ရှိဖြစ်တယ်။ဘာဖြစ်လို့ဆိုတော့ခင်ဗျားဆရာမတော်လည်းရှားဘူးမှာပေါ့။ကရင်ပြည်နယ်မြောက်ပိုင်းဖပုံထက်ပိုင်းမှာတိုက်ပွဲတွေဖြစ်တယ်။တိုက်ပွဲတွေဖြစ်တော့ပြည်သူလူထုကယနေ့ထက်ထိတော်တော်များများပုံနေရတယ်။နော်ကရင်ပြည်နယ်ဆောက်ရှောက်မှုအပေါ်သူတို့နေရတယ်။နောက်တချို့နေရာတွေမှာဆိုလှုပ်တုံလှုပ်တုံဖြစ်နေတယ်။ဘာဖြစ်လို့ဆိုတော့အာမြောက်ပိုင်းမှာတော့ပြောရမယ်ဆိုရင်ဖုန်ကြီးအကြောင်းပြောက်တော့အစိုးရကလမ်းတွေဖောက်တယ်။ငင်းချင်းရပြီးရင်လမ်းဖောက်ဟောဘလုံးဘလုံးဟောပြောစရာမလိုအတူတူတိုင်ပြီးလက်တွဲပြီးတော့လောက်သွားကြကြလို့ရှိရင်အလုပ်ဖြစ်ပါတယ်။နောက်လူတို့လည်းဘာမှဒုက္ခဆင်းရဲမခံဘူး။အခုကလူတို့ရဲ့နေရရွာတယ်ဟိုလည်းသူတို့တဏှာတွေနော်ကြီးစားနေလည်းပြစ်တော့တော်တော်မှာပုံနေရတဲ့အဆင့်ရှိနေတာဒုက္ခသင်္ရိပြန်လည်နေရချထားပေးနိုင်ရင်အတွက်ကအစိုးရအနေနဲ့ငင်းချင်ရင်ဆွေးနွေးမှုတွေကနေတဆင့်စစ်မှန်တဲ့အဖြစ်ခတ်ရေးဆေးရေးကိုပို့ဆောင်ပေးစီခြင်းလေလို့ KRC ကပြောပါတယ်တိကျခိုင်မာတဲ့အဖြစ်ခတ်ရေးဆေးရေးအဆင့်မရောက်သေးတဲ့အနေအထားတစ်ခုမှာနိုင်ငံတကာလူ့အခွင့်အရေးတွေစံချိန်စံညွှန်းတွေနဲ့လူကုန်သိက္ခာရှိရှိဒုက္ခသည်တွေနေရပြန်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ဆိုကြပါတယ်ငင်းကြင်းလုပ်ငန်းစဉ်တွေတိုးတက်ဖြစ်ထွန်းပြီးစစ်မှန်တဲ့ဖရက်ပြည်ထောင်စုစနစ်အောက်ကနေသာဒုက္ခသည်အရေးကိုလှုပ်ဆောင်တဲ့အခါမှာနိုင်ငံတကာစံချိန်နဲ့အညီလှုပ်ဆောင်နိုင်မယ်လို့ဆိုကြပါတယ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအတွင်းမှာငင်းကြင်းစွာရှင်တွဲနေထိုင်ဖို့အတွက်ပြည်တွင်းနေရဲ့စွန့်ခွာတင်းရှောင်သူ IDP တွေနဲ့ဒုက္ခသည် refugee တို့အနေနဲ့သူတို့ရဲ့အခွင့်အရေးအတွက်နိုင်ငံတကာစံချိန်နဲ့အညီရေရှည်တည်တဲ့နဲ့လူသားချင်းစာနာထောက်ထားမှုတွေကိုရရှိဖို့နဲ့မိမိတို့ရဲ့သဘောဆန္ဒအတိုင်းမူရင်းဒေသတွေကိုဘေးကင်းလုံခြုံစွာလူကုန်သိက္ခာရှိရှိနဲ့ပြန်လည်နေထိုင်နိုင်ဖို့လိုအပ်ပါတယ်။လက်ရှိမှာတော့ဒီ 4K ကော့ကိုပြောင်းရွှေ့နေထိုင်လာကြတဲ့သူတွေအနေနဲ့ကတော့စိုးရိမ်ပူပန်မှုတွေအမျိုးမျိုးရှိနေပေမဲ့သူတို့ရဲ့ခေါင်းချရာဒေသအဖြစ်ဒီဒေသမှာအသက်ပြီးဆုံးသွားတဲ့အထိနေထိုင်သွားကြဖို့ဆုံးဖြတ်ထားကြတယ်လို့ပြောဆိုနေကြပါတယ်ရှင်။ဒါတော့ဒီမှာနေရာတော့ကိုကိုတော့ပဲလုံခြုံပါလေ။ကိုအခုနေရာတော့မှကိုမြင်မှမဟုတ်သေးတာပဲ။ကျွန်တော်အခုပြန်လာနေတာကျွန်တော်မှဒီလိုမျိုးဒီမီဂရမ်မရမချင်းကျွန်တော်ဘာမှပိုင်ဆိုင်ခွင့်ကျွန်တော်မှဘာတစ်ခုရနေကျွန်တော်ဝလုံးပေါ်မှာအဲ့ဒါလိုပဲဟုတ်တယ်မလားကျွန်တော်ဒီမှာအခုပြန်လာနေတဲ့လူကြီးကအခုကျွန်တော်ဒီမီဂရမ်ပြန်ထုတ်ပေးမယ်ဒီမီဂရမ်ရမှဒါကျွန်တော်ဥစားလို့ကျွန်တော်ပြောလို့ရတယ်သူတို့မှကျွန်တော်ဥစားဘာတစ်ခုမှသူတို့မပေးနိုင်ဘူးဆိုရင်ကျွန်တော်မှဘာမှတစ်ခုမှလည်းဘာမှမရှိဘူးဒါပေမဲ့လုံခြုံမှုဆိုတာကျွန်တော်တို့လည်းပြောလို့ပဲရမလဲဒီမှာတော့ရှိရလေလောဆယ်ရောက်ွက်မှုတို့ရောက်ွက်မှုတို့ဖြစ်လာမယ်ဆိုရင်အခုအချောင်းဖက်မှုတစ်ခုခုနဲ့ဖြစ်လာမယ်ဆိုရင်ရောက်ွက်မှုတို့ပဲရှိတယ်။ပြီးတော့ဒီနားမှာရှိတဲ့ဟိုလုံချုံရင်တပ်သားတွေတော့ရှိတာပေါ့။အပင်ညာရှိမှကိုမလည်းမသိတာပဲ။ကိုဖုန်းတော့ဘာမှမပေးတာပဲ။ဖြစ်လာမယ်ဆိုကိုကတော့ပြောရမှာလေ။ဒီလိုပဲလူများနေတယ်လို့ပဲကိုမျိုးပြုံများပါဗျာ။